ဆိုင်းဆရာမင်းသင်္ခါကြီးပြောပါတယ်မောင်ပြီးသိန်းအခန်းသုံးမောင်ပြီးသိန်းကအရှင်လက်လက်ဘဝပြောင်းကပီတာအရာဟူ၍ဖြစ်သွားလေတော့ဤမောင်ပြီးသိန်းသည်နနက်6နာရီ၌တခြားသောကျောင်းသားများနှင့်အတူအိမ်ယာမှထား၍ဒရင်းပြရလေတော့ဤဒရင်းပြသောအခါ၌လည်းတက်လိုက်ပြရသည်ဖြစ်ရာ၎င်းကအသက်73နှစ်ရှိနေပါလျက်တရမ်းမြသာရှားသေးသောကြောင့်ခုနှစ်နှစ်သားရှစ်နှစ်သားကျောင်းသားများနှင့်ရော၍ပြရလျာစာတငယ်ကြားလရနာဟုဆိုသည့်ဥပုံညာ၏စာကဲ့သို့ကြံသောကလေးများကပူပူညံ့ညက်ကလေးများဖြစ်၍မောင်ပြီးသိန်းတယောက်ထဲသာလျှင်ကလေးများကြား၌မမကြီးဖြစ်၍နေလေတော့၏ကလေးများသည်မောင်ပြီးသိန်းကိုကြည့်၍ရှီမောနောက်ပြောင်းကြလေ၏ကလေးများကမောင်ပြီးသိန်းအားဂရိန်ဟုခေါ်လေ၏အတိတ်ပင်မှာပြိုင်းဟု၍ဖြစ်ပေသည်ကလေးများသည်မောင်ပြီးသိန်းကိုကြည့်ရှု၍မကြာခဏဂရိန်ဟုနောက်လေ၏မောင်ပြီးသိန်းလည်းကလေးများကိုတော့ပွား၍လာကဟေ့ကောင်လေးတွေငါ့ကိုဘာဖြစ်လို့ဂရိန်းလို့ခေါ်တာလဲပြောလိုက်ရကလေးတို့ကဒရင်းပြသောဆရာအားတိုင်နှန်းချလေတော့ဤဆရာကမောင်ပြီးသိန်းအားမြမစကားပြောသည်ဟုဆိုကပတ်စံတပြားတန်တက်လေတော့ဤထို့နောက်ဒရင်းပြပြီးသောအခါ၌ကော်ဖီနှင့်ထမင်းကြော်စားရန်အတွက်ထမင်းစားဆောင်သို့နှစ်ယောက်တရွဲစီတိုင်ရွေသွားရလေ၏ထမင်းစားဆောင်သို့ရောက်သောအခါ၌မောင်ပြီးသိန်းအားဇွန်ခရင်များကဒုက္ခပေးပြန်လေ၏ထို့အခါကလေးများသည်မောင်ပြီးသိန်းအားကြည့်၍လောင်ပြောင်ကြလေ၏မောင်ပြီးသိန်းကဒေါပွားလာကဟဲ့ကောင်လေးတွေဘာဖြစ်လို့နောက်ပြောင်နေကြရလဲချိန်မောင်ပြန်ရကလေးများကထမင်းစားကန်တွင်အောက်ချုပ်သော brother Philip ခေါ်အင်္ဂလိပ်ဘုန်းတော်ကြီးအားတိုင်ကြားပြန်ရာထို့အင်္ဂလိပ်ဘုန်းတော်ကြီးကပတ်စံတပြားဒန်တက်ယုံများမကမောင်ပြီးသိန်းအားထမင်းကြော်နှင့်ကော်ဖီကိုစားတော့ခွင့်မပြုဘဲထမင်းစားကန်အပြင်ဘက်မှလက်ပိုက်၍မတ်တပ်ရက်နေရန်ကိုပင်အပြစ်ပေးလိုက်ပြန်၏ထို့နောက်စားသင်ငန်းသို့ဝင်သောအခါ၌တီချာမစ်မီဟူသောဆီယာမာကြီးကကျောင်းသားများကိုနမဲခေါ်ခံရသောကျောင်းသားကလေးများက present teacher ဟုထူကြလေ၏။မောင်ပြီးသိန်းလည်း၎င်းတို့ထူပုံထူနီကိုမှတ်၍ထားလေ၏။တို့ရရင်နားရင်မဝသောကြောင့်ကလေးများက present teacher ဟုထူသည်ကိုမောင်ပြီးသိန်း၏နား၌ behind teacher ဟုကြားလေ၏။ထို့ကြောင့်ဆီယာမာကြီးကပီတာအရာဟု၎င်း၏နာမည်ကိုခေါ်သောအခါ၌၎င်းသည်ပြင်းပြန်ဖြက်လက်စွာမတ်တရက်၍ပဲဟင်းတီချာဟုထူလိုက်ရာကလေးများသည်ဝိုင်းဝေးကြလေ၏ကလေးများသာမကအင်္ဂရိကြီးလာသောမစ်မစ်ဆိုသည့်ဆီယာမာကြီးပင်လေအတန်ထွက်အောင်ရှီမော၍မောင်ပြီးသိန်းအားပရက်ဇန်တီချာဟုသောစကားကိုအချိန်တရာတိတိဆိုခိုင်းလေတော့၏မောင်ပြီးသိန်းသည်တနေ့လုံးလိုလိုမြမစကားပြောမိသဖြင့်ပတ်စံတပြားဒဏ်တက်ခံရသည်ဖြစ်ရာညအိမ်ရောက်ဝင်သောအခါ၌ဒဏ်ငွေစုစုပေါင်းသုံးချက်ခွဲတီတီရှိနေကြောင်းတွေ့ရလေတော့ဤထိုနေ့တနေ့လုံးမောင်ပြီးသိန်းသည်224ချိန်တိုင်းတိုင်းဒဏ်တက်ခံခဲ့ရခြင်းဖြစ်လေသည်မောင်ပြီးသိန်းသည်ငရဲဖြီတို့ရောက်နေပြီဟုထင်မှတ်မိလေသည်ဒီကြောင်လုံးရှိကျောင်းသားကလေးများသည်တဦးနှင့်တဦးအင်္ဂလိပ်စကားကိုတွက်လက်စွာပြောနေသည့်အချိန်၌မောင်ပြီးသိန်းမှမူမပြောတတ်သဖြင့်တယောက်တည်းနေရလေ၏
နောက်တနေ့မောစာချင်းချိန်မှာလဲမောင်ပြည်သိမ့်သည်တခြားသောကျောင်းသားများနှင့်ရောနှောချင်းမပြုဘဲ၎င်းတယောက်ထဲဒရင်းပြသောကွယ်ဆက်၌လမ်းလျှောက်နေလေ၏အဘဲကြောင့်ထို့သို့တကိုယ်ရဲ့လမ်းလျှောက်နေရသည်နည်းဆိုမူတခြားသောကျောင်းသားများနှင့်ရောနှောမိပါက၎င်းသည်မြမလိုပြောမိပေလိမ့်မည်ထို့သို့ပြောမိပါကပတ်စံတပြားတန်တက်ခံရပေလိမ့်မည်မောင်ပြည်သိန်းသည်ပတ်စံတပြားတန်တက်ခံရမည်ကိုစိုးရိမ်သောကြောင့်ဒရင်းပြသောကွင်းဆန်၌တယောက်ထဲရှောင်၍နေလေ၏ထို့သို့တယောက်ထဲရှောင်နေရင်နှင့်ကျောင်းဝင်းဂိတ်စီသို့လမ်း၍ကြည့်လိုက်ရာဂိတ်ဒီကအပြင်ဘက်မှအတွင်ဘက်သို့ကျောင်းဆရာကြီးမသိရန်ခိုးဝဲ၍ဈေးရောက်နေကြသော၎င်းနှင့်ရွယ်တူကလေးငယ်များကိုတွေ့ရလေ၏ထို့အခါမောင်ပြည်သိန်းသည်အာတက်၍သွားလေ၏၎င်း၏စိတ်မှလည်းဟိုမှဈေးရောက်နေတဲ့ကောင်တွေရတော့ကျောင်းသားတွေပေါ့ညီမလို့ပြောလို့ရမယ်ကောင်းနေပဲဖြစ်ပါတွေကကျောင်းကိတ်ဘက်စီတို့ခက်တီတီရှောင်ရီသွားလေ၏အနည်းတို့ရောက်သောအခါ၌အပြင်မှဈေးတွေကလေးများက၎င်းတို့၏မုတ်ပဲသီရေစာများကိုလက်မကင်၍မောင်ပြည်သိန်းအား Hey boy come and take one pair one pair Hey ကောင်လေးလာယူပါလာอยู่ပါတပြားတပြားလမ်းရွေအော်လိုက်ရာမောင်ပြည်သိန်းသည်လွန်စွာစိတ်ငြိမ်၍သွားလေတော့ဤအပြင်မှဈေးအောင်သောကလေးများကပါတက်သည်၍မှတ်သည်၍သောအင်္ဂလိပ်စကားများဖြင့်လမ်းရွေပြောသောကြောင့်မောင်ပြည်သိန်း၏စိတ်၌ဒီเจ้าကြီးမှနေတဲ့ကောင်တွေမပြောနဲ့အပြင်ကဈေးလာရောက်တဲ့ကောင်တွေကအင်္ဂလိပ်စကားတက်ကုန်ကြမှာပဲတွေ့ရင်ပတ်စံလေးပြားကိုထုတ်၍ဈေးတဲ့ကလေးတူထံမှလျာကြော်တစ်ခုကိုယူလိုက်လေ။ထိုဈေးတဲ့ကလေးကိုဤဤ very good ဟုပြောလိုက်လေ။မောင်ပြည်သိန်းသည်တွေ့တွေ့ချင်းစဉ်းစား၍နေလေ။အပြင်မှဈေးလာ၍ရောင်းသောကလေးများကိုပါမြမစကားလာ၍ပြောပါကထန်တက်ပြုလေသလားဟုစဉ်းစားမိလေ။ထို့ကြောင့်မောင်ပြည်သိန်းကတပြားခွန်းတော့တန်တက်ချင်တက်ပလိစီမြမလိုမေးကြည့်ဦးပါတွေ့ကဘုရားကြော်ရောင်းတော့ဈေးတယ်ကလေးအားမင်းတို့ကရောမြမလိုပြောရင်ပတ်စံတပြားတန်တက်ခံရလားမေးလိုက်ရဘုရားကြော်တယ်ကလေးကဘာဖြစ်လို့တန်တက်ခံရမှာတော့ကွာငါတို့ကចောင်းသားမှမဟုတ်ပဲပြန်၍ပြောလေ၏ထိုအခါမောင်ပြည်သိန်းကဒါနဲ့များကွာမင်းတို့ကဘာကိစ္စအင်္ဂလိပ်လိုပြောနေရတာရောပြန်၍မေးလိုက်၏ဒီကျောင်းကကျောင်းသားတိုင်းအင်္ဂလိပ်လိုပြောမှနားလေတာပဲဘုရားကျော်သေးကလေးကပြန်၍ပြောလိုက်လေ၏ငါဒီမှာဈေးရောက်တာနည်းနည်းရှိပြီကွာအဲ့ဒီတော့နည်းနည်းတက်ပြီနောက်နှစ်နှစ်လောက်ဆက်ပြီးရောင်းရင်တော့အများကြီးတက်သွားမယ်ဘုရားကျော်တဲ့ကလေးကပြန်၍ပြောလေ၏ထို့အခါမောင်ပြည်သိန်းသည်ခေါင်းဝန်ကုပ်၍ငါကတော့တလုံးမှမတက်သေးဘူးကွာအဲ့ဒါဘယ်လိုလုပ်ရမလို့ပြန်၍မေးလေ၏ဒီလိုဆိုလဲငါစီမှာနေ့တိုင်းဘုရားကျော်ဝယ်စားဖို့ကွာငါကတင်ပေးမယ်ဘုရားကျော်သေးကလေးကပြောလိုက်ရာမောင်ပြည်သိန်းကလွန်စွာအတက်၍သွားလေ၏လောက်ဆန်းမောင်တငယ်ချင်းရာငါကဘုန်းကြီးကျောင်းစာတော်တော်တက်တယ်ကွာတင်းကြိုတွေပါရင်တော့တင်ခဲ့ဘူးလားအင်္ဂလိပ်စာကတော့လုံးဝမရဘူးကွာငါ့ကိုတင်ပေးစမ်းပါဦးမင်းဘုရားကျော်လည်းနေတိုင်းကစားပါမယ်ပြောလေ၏ထို့အချိန်မှာပင်ကျောင်းဆရာကြီးဘရာသာမတ်သည်ညီသည့်အချိန်ကအနာတို့ရောက်လာသည်မသိ။မောင်ပြည်သိန်းဤဇပူအား၎င်း၏လဝါကြီးဖြင့်ဖြောင်းငနေရှိုက်လိုက်ပြီလေ။မောင်ပြည်သိန်းဤလက်အတွင်းမှ
ဘုရားကျော်ကိုလည်းဆွဲယူ၍လွှင့်ပြလိုက်သည်ဈေးတဲ့ကလေးများသည်เจ้าဆရာကြီးကိုမြင်လိုက်သည်နှင့်ပြင်းနေကြပြီးဖြစ်လေ၏เจ้าစီကံအရာအပြင်ဈေးတဲ့များထံမှမုတ်ဘဲတည်ရစာများကိုเจ้าသားများကဝယ်ယူစားတော့ခွင့်မရှိပေအထူးသဖြင့်မိဘကယုံကြည်စွာအနံ့ထားသောမောင်ပြည်သိန်းတို့ကဲ့သို့ဟောရာကျောင်းသားများမှာမုတ်ဘဲတည်ရစာဝယ်ယူစားတော့ခွင့်လုံးဝမရှိပေမုံစားဆင်ချိန်၌ထမင်းစားကန်းသို့သွား၍ကော်ဖီတစ်ခွက်နှင့်ပေါင်မုတ်မီခင်တစ်ချက်ကိုစားတော့ခွင့်ပေးထား၏မောင်ပြည်သိန်းမှာမုံမစားရသည်ကအကြောင်းမဟုတ်ပေ၎င်းအားအင်္ဂလိပ်စကားသင်ပေးမည်ဘုရားကျော်သည်ကလေးပျောက်ဆုံးသွားခြင်းအတွက်ဝန်းနေခြင်းဖြစ်မိလေတော့သည်ပီတာအရာခေါ်မောင်ပြည်သိန်းသည်လွန်စွာစိတ်ညစ်နေလေ၏ညီမစိတ်ညစ်ပါသည်ဆိုမူထိုခေတ်ထိုအခါကလွန်စွာနာမည်ကြီးသောစိန်ဘောကျောင်းတော်ကြီးတွင်စိတ်ညစ်တကစိတ်ညစ်ဆုံးចောင်းသားတရားဖြစ်နေလေ၏အိမ်သာတဲ့ချင်းသည်အခါများ၌ပင်အင်္ဂလိပ်လိုမပြောတတ်သဖြင့်အောက်ရနေရလေ၏မောင်ပြည်သိန်းသည်ဆက်ရုပ်ကဲ့သို့လှုပ်ရှားနေရ၏ထို့အခါဆရာမကမကြာခဏခေါ်ရွေးရ၏ចောင်းသားလေးများကပမာမခန့်နောက်ပြောင်ကြလေ၏၎င်းအားထုံပေပီညံထိုင်းသည်ဟု၏၎င်းလူတန်းစိညံမရှိသောပေါ်တတော်လူတရားဟု၏၎င်းအားလုံးကထင်မှတ်နေကြ၏၎င်းတို့ထင်မှတ်သည့်အတိုင်းပင်မောင်ပြည်သိန်းသည်၎င်းနှင့်အဝင်ခွင့်ကြမရှိသောနေရာ၌နေထိုင်ရသောကြောင့်တဖြည်းဖြည်းညံထိုင်း၍လာလေ၏တဖြည်းဖြည်းပေါ်ကြောင်ကြောင်ကြီးဖြစ်၍လာလေ၏ဆီယမလို့သူကမြေပြူကဲကိုထောင်ပြ၍ဒါပါလဲဟုမေ၏မောင်ပြည်သိန်းသည်မြေပြူကဲကိုမြေပြူကဲမှန်ကောင်းစွာတည်ပေသည်တို့ရရင်၎င်းသည်သည့်အတိုင်းမြေပြူကဲဟု၍ဖြေဆို၏မရပေအင်္ဂလိပ်လိုချော့ခုဖြေရပေလိမ့်မည်မောင်ပြည်သိန်းသည်မြေပြူကဲကိုသိတော်လဲချော့ကိုမတိကျထို့ကြောင့်ဆီယမကိုကြည်၍ငူငူကြီးရက်နေလေ၏ထို့အခါ၎င်းထက်လွန်စွာငယ်သောကျောင်းသားကလေးများကဤမြလွယ်သောအရာကိုပင်နားမလဲရကောင်းလားဟုဝိုင်းဝန်းလောင်ပြောင်ကြလေ၏ဆီယမကိုယ်တိုင်ကလည်းကလေးများဤသူမောင်ပြည်သိန်းအားလူနှုံလူဝတဦးဖြင့်သဘောထားလိုက်လေ၏အမှန်မှာမောင်ပြည်သိန်းသည်မြေပြူကဲကိုမြေပြူကဲမှန်မသိရတော့အောင်ထုံသည်အသည်မဟုတ်ပေမြေပြူကဲကိုမြေပြူကဲဟု၍သိ၏တို့ရရင်မြေပြူကဲကိုအင်္ဂလိပ်လိုချော့ခုခေါ်ချောင်းကိုသာမသိခြင်းဖြစ်၏မောင်ပြည်သိန်း၏အဖြစ်မှာရိုးရိုးလေးနှင့်ရင်နာစရာကောင်းလာတော့၏မာပါပဲလျက်လူဝဖြစ်၍နေရ၏မနှုံပါဘဲလျက်လူနှုံဖြစ်၍နေရ၏မယူပါဘဲလျက်သူယူတယောက်ပမာဖြစ်၍နေရ၏မောင်ပြည်သိန်းသည်ဘောပြက်ကိုတည်၏ဖက်စတာကိုမတည်ပေခဲရန်ကိုတည်၏ပန်ဆယ်ကိုမတည်ပေကလထိုင်ကိုတည်၏ချဲကိုမတည်ပေနေရန်ကိုတည်၏ဝါကိုမတည်ပေ။နေရံတွင်ချိတ်ထားသောမြေပုံကိုလည်းတည်၏။တို့ရရင်မတ်ကိုမတည်ပေ။မောင်ပြည်သိန်းသည်တည်နေပါလျက်မတည်သောလူတယောက်ဖြည့်၍နေရ၏။ကလေးများကစ၏။ဆီယမကရိုက်၏။ကျောင်းဆရာကြီးကအပြစ်ပေ၏။ထိုနေ့ကဆီယမကမြေပြူကဲကိုထောင်ပြ၍ပယ်ဒစ်ဒါပါလဲမိသည်ကိုမောင်ပြည်သိန်းကမဖြေနိုင်သည့်အတွက်ဆီယမကကလေးများရှေ့တွင်အချက်30တိတိရိုက်၏ကလေးများကလည်းအ
အဝစီပွက်သည်အလားလှောင်ပြောင်ကြီးမောကြ၏ဆရာမသည်ထိုများနှင့်အာမရသေးပဲကျောင်းဆရာခရိယံဖုံးတော်ကြီးဘရာသာမတ်အားတိုင်တန်လိုက်ရာကျောင်းဆရာကြီးကမောင်ပြီးသိန်းဦးကောင်တွင်သတင်းစာဖြင့်ပြုလုပ်ထားသောစက္ကပ်ပွဲများတွင်လူရွှင်တော်ဆောင်သည့်အုတ်ထုတ်ချွန်ချွန်ရှေရှေကြီးမျိုးကဲ့သို့သောအုတ်ထုတ်ကိုခေါင်း၌ဆောင်ပေးပြီးလျင်မောင်ပြီးသိန်း၏လယ်ပင်၌လည်းဖူအယူဟုသောစာတန်းကိုလည်းဆွဲ၍ပေးကာအတန်နိုင်သို့လိုက်၍ပြခိုင်းလေ၏မောင်ပြီးသိန်းသည်တံတန်းဝင်တံတန်းထွက်၍ပြရလေ၏ကျောင်းသားများကဖူဖူအယူဟုဝိုင်းဝန်းအော်ဟစ်ကာနောက်ပြောင်ကြ၏ပါဒာနီစေများဇီးစေများစက်ကူများဖြင့်ဝိုင်းဝန်းပြစ်ပေါက်ကြ၏နောက်ပြောင်ကြ၏ရှီမောကြ၏ကျောင်းသားများကသာရှီမောသည်မဟုတ်ဆရာဆရာမများကပင်ရှီမောကြလေ၏မောင်ပြီးသိန်းသည်တံတန်းမီတံတန်းလိုက်၍ပြရလေ၏၎င်းသည်ဝမ်းလဲနေမိလေ၏ရှက်လဲရှက်မိလေ၏ထို့နောက်မောင်ပြီးသိန်းသည်အောက်ပါအတိုင်းစဉ်းစားမိလေ၏သူတို့ကငါ့ဘာဖြစ်လို့ဒီလိုလုပ်ကြတာမလဲတံတန်းဝင်တံတန်းထွက်အရှက်ခွဲခံလိုက်လံပြတာရင်စဉ်းစားကြည့်မိလေ၏ဆရာမကငါ့ကိုပြတာမြေပြူခဲ့ပါမြေပြူခဲ့ကိုငါမသိဘူးလားတိတာပေါ့မြေပြူခဲဟာမြေပြူခဲပဲပေါ့တိလိုက်တာမှမြေပြူခဲဟာဖြူတဲ့မြေကြီးရနေအတောက်ကလေးလောက်ထားတာပဲဘာများမသိကြရရှိလို့လဲပြီးတော့မြေပြူခဲဟာဓာတ်လေးပါအစုဝေးပဲအဲ့ဒီတဲမှာပထဝီတေဇောအာဘောဝါယောတွေတောင်ပါသေးရဲ့ပထဝီတေဇောအာဘောဝါယောဆိုတဲ့ဘုဒ္ဓရုပ်၄ပါးအပြင်ကန္တယတဩဇယူပဆိုတဲ့စင်အနဲ့အရသာဩကာဆိုတဲ့အမိရုပ်တွေတောင်ပါသေးတယ်မြေပြူခဲဟာအထကာလရုပ်ရှစ်ပါးနဲ့ဖွဲ့စည်းထားတာဖြစ်တယ်လို့ငါရဲ့ဆရာတော်ကြီးရှိမှဖြေပြလိုက်ငါရဲ့ဖြေဟာမှန်လွန်းလို့ဆရာတော်ကြီးကတော့သဘောကျပြီငါ့ကိုဖြေချမ်းကပြောသေးတယ်ပါရတော့စူးချခြင်းချနေအောင်ပါအခုတော့အဲ့ဒီမြေပြူခဲကိုငါမသိရကောင်းလားဆိုပြီးဒုက္ခပေးနေကြပြီတကယ်တော့ငါသိပါတယ်မသိတာကအင်္ဂလိပ်လိုဘလို့ခေါ်တယ်ဆိုတာပဲမတင်မှုတော့သူတို့ကထဲ့မစင်းစားကြဘူးဘို့မတင်မှုတော့တက်ရမယ်ဆိုတာမဖြစ်နိုင်ဘူးမောင်ပြီးသိန်းသည်တွေ့ရင်တံတန်းဝင်တံတန်းထွက်လိုက်၍ပြနေရလေ၏မောင်ပြီးသိန်းသည်ဝေ၍ပြပြီးနောက်ကျောင်းသားလေးများကဇီးစေများပါဒာနီစေများဖြင့်ပြက်ပေါက်အော်ဟစ်သည်ကိုခံ၍ပြန်ချွတ်လာကစင်းချန်လန်းအတိုင်းဖြင်းညင်စွာရှောက်ရွေလာလေ၏အတန်တန်ရှည်သို့ရောက်လာသောအခါထိုတန်ရှည်တွင်ကြာ၍နေသောမြေပြူကလေးကိုတွေ့လိုက်ရလျင်မောင်ပြီးသိန်း၏ခြေလမ်းများသည်တုန်နေရဲ့၍သွားလေ၏မောင်ပြီးသိန်းသည်မြေပြူကလေးကိုကြောက်ရွံ့နေလေ၏မြေပြူကလေးကိုမကောင်းဆိုဝါဟုထင်မှတ်ကရန်နတ်ဒီမတ်တအဝမင်ကလင်းစာအစချီသောပရိတ်တော်ကိုပင်ရွှတ်လိုက်သည်၏ထိုချိန်၌ကျောင်းဆရာကြီးသည်အနီးသို့ရောက်လာလေ၏ကျောင်းဆရာကြီးကမောင်ပြီးသိန်းအားအင်္ဂလိပ်ဘာသာစကားဖြင့်ပြောဆိုလေ၏မောင်ပြီးသိန်းသည်ပရိတ်ကိုရွှတ်မြဲဆက်ရုံနေလေ၏ထို့နောက်၎င်း၏စိတ်၌သူတို့မေးတာကိုငါမသိသလိုငါမေးတာကိုကောသူတို့သိပါမလားမစွနိုင်ဘူးဟုတွေးရင်၎င်းလွန်စွာကြောက်လန့်ခဲ့သောမြေပြူကလေးကိုကုန်း၍ကောက်ပြီးလျှင်ကျောင်းဆရာကြီးအားထောင်ရပြကဒါပါလဲဟုဒိဗေရသောပါဠိစကားဖြင့်ပြောလိုက်၏ကျောင်းဆရာကြီးလည်းမျက်လုံးပြူ၍သွားလေ၏အနည်းရှိအတန်းမှအတန်းမှိုင်ဆရာလဲထွက်၍လာလေ၏ဆရာကြီးသည်မောင်ပြီးသိန်းကိုနားမလည်နိုင်သောမျက်လုံးဖြင့်ကြည့်လေ၏ထို့အခါမောင်ပြီးသိန်းသည်ရဲတင်စွာ
ရှေ့သို့တလှန်တိုး၍ပါဠိဘာသာဖြင့်ထောင်မြေပြူကဲလို့ခေါ်တယ်ပြောလိုက်လေထိုအခါเจ้าဆရာကြီးသည်မောင်ကြီးသိန်းအားဂုံးမကင်ဖန်းက၎င်းယုံခန့်သို့ဆွဲခေါ်သွားပြီလင်เจ้าဆင်း၌မောင်ကြီးသိန်းနာမည်ကိုမေနီတာကကြောင်းထုတ်လိုက်လေတော့ဤမောင်ကြီးသိန်းသည်၎င်းတို့ပြောသောစကားကိုနားမလဲတို့ရရင်အမှုရာကိုကြည်ချင်းအဖြစ်ကြောင်းမထုတ်ပြစ်လိုက်ပြီဖြစ်ကြောင်းကောင်းစွာသိလေဤဘောလာဆောင်ကိုအုတ်ချုံရသောဆရာသည်မောင်ကြီးသိန်းအားအိတ်ဆောင်သို့ခေါ်သွားပြီလျှင်ပစ္စည်းများကိုတင်ခိုင်းလေထိုဆရာသည်အလဲကြဘောလာဆောင်ကိုအုတ်ချုံရသောဆရာလေးဦးအနက်တဦးအပါဝင်ဖြစ်လေသည်ကိုဆရာကြီးအမိကရစ်ချတ်ကျော်စိန်ဟူ၍ဖြစ်ပေသည်ဆရာရစ်ချတ်ကျော်စိန်သည်မောင်ပြည်သိန်းအားလမ်းတစ်လျှောက်လုံး၌အင်္ဂလိပ်ဘာသာဖြင့်ဆုံးမ၍သွား၏မောင်ပြည်သိန်းသည်၎င်းဆရာပြောသောစကားများကိုတလုံးတစ်ဘာသာများနားလည်ခြင်းမရှိချေတို့ရရင်မောင်ပြည်သိန်း၏စိတ်၌ရွှင်လန်း၍နေ၏ကြောက်ထောက်ခံရသည်ကိုပြော၍နေ၏ထို့ကြောင့်မောင်ပြည်သိန်းသည်လက်ထဲတွင်ရှိသောပြေပြူကဲကိုပြရင်ဆရာဟောဒီပြေပြူကဲကိုပါဠိလိုဘလို့ခေါ်တဲ့ဆိုတာသိရဲ့လားပြောလိုက်ရာဆရာရစ်ချတ်ကျော်စိန်သည်မောင်ပြည်သိန်းအားမျက်လုံးပြူ၍ငုံကြည့်လေ၏မင်းကတော်တော်ဆိုးတာပဲမြမလိုပြောလိုက်လေ၏မောင်ပြည်သိန်းသည်၎င်းအားမြမစကားဖြင့်ပြောလိုက်သောကြောင့်မျက်လုံးပြူကဆရာရစ်ချတ်ကျော်စိန်အားမျက်လုံးပြူ၍ကြည်လိုက်လေ၏ထို့နောက်မြမလိုပြောတဲ့အတွက်ဆရာကိုပတ်စံတပြားဒဏ်တက်ခံနေရအောင်မယ်ဒီတိုင်းပြည်ကမြမပြည်ပဲဆရာရဲ့အားလုံးမြမလိုပြောနေကြတာပဲဒီကျောင်းဝင်းလေးတစ်ခုတည်းကဘာဖြစ်လို့အင်္ဂလိပ်တိုင်းပြည်လောက်ချင်ရတာတော့မောင်ပြည်သိန်းကပြန်၍ပြောလိုက်ရာဆရာကမင်းတို့အခုကြောင်းထုတ်လိုက်ပြီအဲ့ဒါတော့သိရဲ့လားမေးလေဤအဲ့ဒီအတွက်ကျွန်တော်ပြောနေတာပဲဆရာမောင်ပြည်သိန်းကပြန်၍ပြောလေဤမင်းတို့ဒုက္ခဖြစ်ပြီဆရာကပြောလေဤဘာကိုဒုက္ခဖြစ်တာတုံးဆရာရဲ့အင်္ဂလိပ်စကားမတတ်တာဘူးဒုက္ခဖြစ်တယ်လို့ပြောတာလားကျွန်တော်တို့တရားလုံးမတတ်ပါဘူးဗျာဒုက္ခလည်းမဖြစ်ကြပါဘူးကျွန်တော်တို့အတွက်စိတ်မကောင်းမဖြစ်ပါနဲ့မောင်ပြည်သိန်းကပြန်၍ပြောပြီးလင်၎င်း၏ပစ္စည်းများကိုသိမ့်စီကကျောင်းဝင်းပြင်ပတ်စီတို့ဥတီ၍ထွက်သွားလေ၏ထိုသို့ထွက်သွားပြီးမှတစုံတစ်ခုကိုတရိယာကမောင်ပြည်သိန်းသည်ကျောင်းဆရာကြီးရုံငန်းပတ်စီတို့ပြန်၍လျှောက်သွားလေ၏ခါရဝဆာနိဝါဒောဆာယူတည်တိုက်တဲ့လူကိုယူတည်ရမယ်ဆရာတော်ကသင်ထားမူတာပဲငါဒီလိုထွက်သွားလို့တော့မကောင်းဘူးကျောင်းဆရာကြီးကတော့သွားမှကောင်းမယ်တည်းတွေ့ရင်မောင်ပြည်သိန်းသည်ကျောင်းဆရာကြီးဤရုံခန်းတွင်သို့ဝင်ကားဆရာကြီးရှေ့တက်တဲ့တမန်တလင်းပေါ်၌စောင့်ကြောင့်ထိုင်၍ဆရာကြီးခင်ဗျာကာယကံဝစီကံမနောကံတည်းဟုသောကံသုံးပါးနဲ့တဘာဘာသောကံနှင့်ပြမကျุလွန်မိသည့်ရှိသောခွင့်လွတ်ပါရန်တပည့်ဖြစ်သူမောင်ပြည်သိန်းကဖူးမြော်မဲ့လျှောကတော့ပါသည်ခင်ဗျာကျေလောင်စွာအော်၍ကတော့လိုက်ရာကျောင်းဆရာကြီးဘရာသာမတ်သည်ထူဆန်းသောသရဝါဒကောင်ကိုကြည်သည်အလားမောင်ပြည်သိန်းကိုကြည်၍ငူငူကြီးထိုင်နေလေ၏အခမ်းဝါသို့ရောက်သောအခါ၌လက်တွဲမှမြေပြူကဲလေးကိုကျောင်းဆရာကြီးအားထောင်ဝေးပြပြီးလင်ပါဠိလိုလေခဏိလို့ခေါ်တယ်ဆရာကြီးကျွန်တော်ကကျောင်းဆရာကြီးဖြစ်ပြီးဆရာကြီးကကျောင်းသားဖြစ်ခဲ့ရင်အဲ့ဒါကိုပါဠိလိုမဖြေနိုင်တဲ့အတွက်အုတ်ထုတ်ချုံကြီးမဆောင်းခိုင်းပါဘူးဘာဖြစ်လို့လဲဆိုတော့ဆရာကြီးကပါဠိလိုမှမသိဘူးပဲဘယ်တက်နိုင်မှာမလို့ပြောဆိုကလွန်စွာခန္ဓာကြည်ကြွေ
လွန်စွာဘိုးဆန္ဒသောကျောင်းတော်ကြီးမှအပြီးပိုင်းထွက်၍သွားလေတော့သည်